တရုတ်နိုင်ငံကအာကာသမှာဆောက်လုပ်နေတဲ့အာကာသစခန်းကိုအထောက်ပံ့ပစ္စည်းများပို့ဆောင်မှုတျန်းကျူသုံးကုန်တဲ့အာကာသယာဉ်ကိုတင်းနယ်လာနေမှာလွတ်တင်ခဲ့ပါတယ်။တရုတ်နိုင်ငံအလဲပိုင်းနဲ့အနောက်ပိုင်းမှာရှိတဲ့မူလာရန်နဲ့အလဲရန်ကျောင်းသား36ဦးဟာတင်းနယ်လာနေမှာတျန်းကျူသုံးကုန်တဲ့အာကာသယာဉ်လွတ်တင်မှုကိုတရုတ်နိုင်ငံရဲ့ပထမဆုံးအာကာသယာဉ်မှုဖြစ်တဲ့ရန်လီဝေနဲ့အတူကြည့်ရှုလေ့လာခဲ့ကြပါတယ်။အာကာသယာဉ်မှူးရန်ကခလေးများကိုတရုတ်နိုင်ငံရဲ့အာကာသအကြောင်းများကိုလည်းရှင်းလင်းပြကြားပေးခဲ့ပါတယ်။ဖြန်းကျူသုံးကုန်တဲ့အာကာသယာဉ်ကို Long March 7 Y4 ဒုံးကျည်နဲ့တည်ဆောင်ပြီးတော့တနင်္လာနေ့ကတရုတ်နိုင်ငံတောင်ဘက်ဆုံး Hainan ကျွန်းရှိဝမ်ချန်းအာကာသယာဉ်လွတ်တင်စခန်းကနေစတင်လွတ်တင်ခဲ့ခြင်းဖြစ်ပါတယ်။通过咱们这个这种形式，可能真的是会，我想可能对很多孩子会影响他们一生的未来怎么样，而且更好的感受国家的发展，我想对这个特别是对这些偏远的这些孩子们更有意义。